not to put out of our mouth, the bigger the color of our whole going ဟုတ်တယ်အရောက်ဝလာတာဟိုကိုဝင်ရှိတာမဟုတ်ဒါပေမဲ့ခုနကလို့အင်းချအရက်ပူတော့လေဟုတ်တယ်ဝလာလို့ရှိရင်ခါတုတ်လာတာဟိုတည်လာပေါ့အင်းချငကိုရခါတုတ်တယ်မျိုးစားရမှာပါတော့အကုန်ဝင်ရှိနေလာပါဒါပေမဲ့ကိုဝင်ရှိနေလာတည်းအင်းချလက်ခံတယ်တော်တော်ချွတ်ကြရရဆက်ဆက်ဟာတဲ့ဒါတွေငါလာလောက်ရှိပြီနေမှာလို့ဘာလို့ပြောတော့ခါကြတာလေစိတ်ထဲမှာတည်းမလားဟဲ့မဟုတ်ပါဘူးဟဲ့ပေါ့တော့
ါပါဟုတ်ဟိုနေ့လုံးကလည်းသူကလည်းလုပ်ကြရလဲစူးစမ်းနေရတော့ဆိုတာလေ life ကအချိန်မကျသေးပဲနဲ့ကလေးယူရင်ဒုက္ခများရတယ်အကိုရဲ့အဲ့အတွက်ကြောင့်မလို့ကိုလောကတွေကိုခေါ်လာမဲ့ကလေးလေးတယောက်ကိုစောစောစီစီဒုက္ခမပေးချင်ဘူးအဲ့အတွက်ကိုရဲ့ life က settle ဖြစ်ပြီဆိုတော့မှကလေးယူတာအကောင်းဆုံးပဲလို့တော့ထင်မိပါတယ်အဲ့တော့အခုကရောညီမတို့ဟိုကညီသားစုတွေအတူတူပဲဟုတ်တယ်အတူတူနေကြတာဟုတ်ဟုတ်အဲ့တော့ဟိုဘာတွေတောင်းလဲသွားတာရှိလဲဒီခုတလားမလားတော့ကြာတော့အန်ဒီဟိုလာကြီးတို့ကအဲ့လိုဘာတွေတောင်းလဲသွားညီမတို့စုံလွှဲနေစင်ပေါ့နော်အဲ့လိုမျိုးတော့မရှိအရင်တိုင်းပဲအရင်တိုင်းမှာပဲဆော့ဟိုထူးထူးခြားခြားပြောင်းလဲသွားတာမျိုးတော့မရှိပါဘူးဟိုဒါပေမဲ့ဟိုသူ့အတွက်ကိုနည်းနည်းလေးပိုစဉ်းစားပြီးတော့ကိုကအချိန်ပေးအချိန်မျှပေးရတာဖြစ်သွားတာပေါ့အရင်တော့ဆိုရင်ကိုကကို့အမေအတွက်ဟလာကိုအမေနဲ့ပဲသွားတယ်လာတယ်စားတယ်တောက်တယ်အခုကျတော့သူ့အတွက်လည်းအချိန်ပေးရတယ်သူနဲ့လည်းသွားမယ်လာမယ်စားမယ်သွားမယ်ဒါပေမဲ့အဲ့မှာကိုအမေလည်းအထီးမကျန်အောင်လို့ကအချိန်ပေးရတယ်အဲ့လိုမျိုးလေးတော့လောက်ရတာပေါ့နော်ကျန်တာကတော့ပင်ပင်မမခက်ခက်ခဲခဲတော့မရှိသေးပါဘူးဟုတ်အိမ်တော်တဲ့ဘဝအိမ်တော်ဝင်တစ်ခုလုံးယူရမယ်ဆိုတာသူနဲ့အတူတူဘန်ကောက်မှာလိုက်နေရင်တော့ယူရမယ်ထင်တယ်ပြီးတော့အခုအန်တီရောဟိုအရင်ကတော့ညီမနဲ့အန်တီနဲ့ပဲဒါအခုလက်တွဲမြင်နေပေါ့နော်ဒီသွားတယ်အခုကတော့ခုနကဘလိုင်းနဲ့အင်တာဗျူးတော့သူကတော့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အပေါ်မှာရောဒီလိုမျိုးခံစားရဒီလိုပေါ့အကွာညီမတို့မိသားစုတွေကတဆင့်တဆင့်တာဝန်ကိုတလှည့်စီလွှဲပြောင်းပြီးယူကြရတဲ့ဘောပေါ့အမေကအိမ်တော်ဝဲတယောက်ဖြစ်တဲ့အတွက်သူ့မှာအထီးကျန်တယ်သူတယောက်တည်းဖြစ်နေတယ်နော်သူများရေလို့လင်းစုံမရေဖက်မရှိဘူးအဲ့တော့သူ့မှာအားကိုးစရာယောက်ျားမရှိဘူးအဲ့တော့ပထမအဆုံးသူကအကိုအကြီးဆုံးအားကိုးတယ်အကိုကြီးအကြီးဆုံးအိမ်တော်ကျသွားတဲ့အချိန်မှာသူညီမနဲ့နေတယ်ညီမနဲ့တောက်ရှောင်းနေကြတယ်အခုညီမအိမ်တော်ကျတဲ့အချိန်မှာလည်းသူမောင်လေးကတလှည့်မောင်လေးကအရင်တော့ကလေးလိုပဲနေခဲ့တာပေါ့အခုတော့ तू อ่ะ तू အမေကိုစောက်ရှောင်းရမယ်ဆိုအသည့် responsible သူ့မှာရှိလာတယ် तू ဒါတိလာတယ်အဲအများကြီးကောင်းတယ်ပေါ့နော်ဟိုနောက်ပြီးတော့ဟိုအမေကတခုတော့ရှိရယ်ဘာမောင်လေးနဲ့အခုချိန်မှာဘာလို့ပုံနေဖြစ်လဲဆိုတော့အင်းချစ်ကို तू လှုပ်ပေးခဲ့တာ16နှစ်ရှိသွားပြီဆိုတော့အင်းချစ်အခုချိန်မှာအရာအလုံးကိုဟာကိုလှုပ်တတ်နေပြီအမှုပညာအလုံးနဲ့ပတ်သက်ရင်အားလုံးကိုဟာကိုလှုပ်တတ်နေပြီဆိုတော့အခုမောင်လေးကပြန်စတယ်စတော့မောင်လေးကိုမောင်လေးဘက်မှာအမေရှိနေပါရမယ်။ဟောအင်းချင်းနောက်ကိုလိုက်လုပ်ပေးနေတာထက်မိဘဆိုတာအကိုကမျှတအောင်လုပ်ပေးရတာ။ဟိုတယောက်ထဲလုပ်ပေးနေလို့မှမရတာ။အဲ့တော့အင်းချင်းအလှည့်ပေးပြီဆိုတော့မောင်လေးအလှည့်ဖြစ်တဲ့အတွက်သူကမောင်လေးကိုဦးစားပေးတယ်အခုချိန်မှာဆိုလို့ရှိရင်လေ။ဘာပဲဖြစ်ဖြစ်သူမောင်လေးအတွက်ကို promote လုပ်ပေးတယ်မောင်လေးအတွက်ကိုအကြံနေပေးတယ်သူအနားမှာတောက်လျှောက်နေပေးတယ်။အဲ့လိုမျိုးလေးပေါ့။အဲ့တော့ဟိုဂျူနီယာရောဒီမှာဟိုစိတ်ချလား။ဟိုအနေနာမှာသူကစိတ်မချဘူး။စိတ်မချဘူးဆိုတော့အဲ့လိုတော့မဟုတ်ဘူးပေါ့နော်။အမေဆိုလဲလေအင်းချင်းယောက်ျားသာယူရတယ်သူအင်းချင်းယောက်ျားနဲ့စိတ်မချအောင်ဘာလို့စိတ်မချရလဲဆိုတော့ तू ကိုသမီးကြောင့်ကိုတည်ရယ် तू တက်လုံးတူတူနေလာတော့အင်းချင်းကဒါကြိုက်တယ်ဒါမကြိုက်ဘူးအဲ तू အကုန်လုံးတည်ရယ်အဲ့တော့ပြောစရာမလိုဘူး Eric နဲ့နေတော့ Eric ကိုတော့ပြောထားမှဖြစ်မယ် तू အဲ့လိုမျိုးပေါ့လားခွင့်အင်းချင်းဆိုလည်းအဲ့လိုပဲအမေကခြေတလန်းလန်းလိုက်တာအစားဘာဖြစ်နေပြီလဲမျက်နှာပြတ်သွားတာအစားဘာဖြစ်လို့ပြတ်တာလဲအဲ့ဒါအကုန်တည်ရယ်ပေါ့အဲ့တော့မောင်လေးကြတော့ယောက်ျားလေးလည်းယောက်ျားလေးဆိုတော့ तू လည်းအဲ့လိုမျိုးနည်းနည်းနောက်ပြတော့ကလေးအငယ်ဆုံးဖြစ်နေရောကလေးလိုဖြစ်နေတော့အကူကဥမာအမေဆေးတောက်တဲ့အချိန်ဆိုလည်း तू ကတိမေ့ချင်လည်းမေ့နေမှာသူတီဗီကြည့်ရင်ကြည့်နေမှာတမန်အဲ့လိုမျိုးပေါ့အဲ့လိုမျိုးလေးတွေတော့နည်းနည်းပေါ့တော့စိတ်ပူတယ်ဒါပေမဲ့ तू อ่ะဟိုအားကိုအားတော့ကိုးနေရပြီအဲ့လိုမျိုးလေးပေါ့နည်းနည်းတော့ဟို perfect ဖြစ်အောင်တော့အကိုရဲ့ तू อ่ะ तू ဖြစ်သွားမှာပေါ့နော်သင်ပေးရမှာဟိုအခုကြည့်မြင်တော့ तू လည်းအရင်ပြီးခဲ့တဲ့ destination နဲ့နေတဲ့စာရင်တော့ပို့ပြီးတော့ရင်းချက်လာလို့ဟုတ်တယ်ရင်းတော့ရင်းချက်လာတယ်အများကြီးရင်းချက်လာတယ် तू နောက်ပြတော့နောက်တစ်ခုပါရှိသွားလဲဆိုတော့အခု covid ကာလမှာဆိုရင်အရင်ဟိုအဆင်ပြေသွားတာလေးတခုဘာရှိလဲဆိုတော့အရင်တော့အင်းချာအရန်ခྱི་ထွက်ရတယ်။လောက်လျှောက်ခྱི་ထွက်ရတဲ့အခါမှာမောင်လေးနောက်မှာမနေပြီးနိုင်ဘူး။အခုဘာဖြစ်လဲဆိုတော့သူလည်းဒီအလုပ်လုပ်လာပြီးတကြောင်နောက်အခုကိုဗစ်ဖြစ်သွားအိမ်မှာနေတဲ့အခါကျသူ့ကိုလေးကွာလေး24 hour မှာကြည့်ပြီးရောလေသင်ပေးနေလို့ရတယ်။မောင်လေးစင်မတက်ရင်ဘယ်လိုစကားပြောရလဲဘယ်လိုမျိုးမပြောရအောင်ပရိသတ်ကဘယ်လိုလုပ်ရဲဘယ်လိုဆိုတာမျိုးအတိအကျတေချာသင်ပေးနိုင်တဲ့အခါကျတော့စင်မတွေပါတက်ရင်လည်းသူရဲတင်းလာတယ်စကားတွေပါပြောရဲလာတယ်ဟာတချင်းတွေပါရဲအစားသူရွေးတက်လာပြီးအိမ်မှာနေရင်လည်းသူလူကြီးဆန်လာတယ်အဲ့လိုမျိုးလေးတွေတော့အများကြီးဟိုအဆင်ပြေတယ်အခုချိန်လေးမှာနော်သူတို့တက်လာတယ်အဲ့တော့ပြီးတော့ဟိုကိုအဲရစ်နဲ့တချင်းလေးရေးထားတယ်လို့ဟိုညီမတို့မင်္ဂလာဟိုဟာဒီလိုပါဟိုညီမတို့နှစ်ယောက်အကြောင်းလေးပရိသတ်တွေအတိပေးတော့လဲတချင်းလေးဟိုနဲ့လေဟိုဘဝအဆက်ဆက်တချင်းလေးနဲ့ဟုတ်တယ်ဟုတ်အခုကျတော့အဲ့လိုမျိုးဟိုနှစ်ယောက်
ညီမအိုင်ဒီယာလေးရကွာအဲ့လိုနှစ်ယောက်မင်္ဂလာအိတ်ခံပွဲတွေပါလို့ဖြစ်ရင်အဲ့မင်္ဂလာအိတ်ခံပွဲရဲ့ပုံရိပ်လေးတွေပါလေးတွေဆိုရင်ကိုယ့်ရဲ့ကိုယ်ပိုင်တချင်းလေးနဲ့ပဲဆက်ချင်တယ်အဲ့အင်္ဂလိပ်တချင်းထက်စားရင်အဲ့အတွက်တချင်းလေးတွေပုံလုပ်ထားတယ်အဲ့ဖေကပေးတဲ့ဆုဆိုပြီးတော့ပေါ့နော်အဲ့ဒီအဲ့တချင်းလေးလဲလှုပ်သွားမှာပေါ့အဲ့တော့ကဒီပြီးမှရေးတာလားဟုတ်
ဟုတ်တယ်ဟုတ်တယ်ဟောလဲဆိုအဲ့လိုသူနဲ့တွေ့ပြီးရဲ့အချိန်မှာဖြစ်တဲ့အကြောင်းအရာလေးကိုရေးထားတာကွာဟိုမှာဟိုသူနဲ့မတွေ့ခင်ကအချက်ကိုအယုံကြည်မရှိတော့ဘူးကိုဘွားမှာအချက်နဲ့ပတ်သက်ပြီးတော့မယုံကျင်တော့ဘူးလို့ဖြစ်နေတယ်ဒါပေမဲ့သူနဲ့တွေ့တဲ့အချိန်မှာဒါတဖန်အစ်စ်ပြန်ပြီးတော့စိတ်တည်းအဖြစ်ခဲ့တယ်အချက်ခဲ့ရတယ်နောက်ပြီးတော့ဟိုဘွားမှာအချက်စစ်ဆိုတာတ